제주로 심 에가 마하파니타 모고스야로 피아지 아마라푸라뮤 밍글라 예타 드마용지 보드윈 코네예 세라 62쿠니나이 호짜 소마로무와 토 타나틴케야토 웨드나누바타나 아마띠 띠야로 ကိုယ်တော်နဲ့ကြည်သည်ပုပ္ပယံကြောင့်မှသရင်သုံးနေတော့ဒါဝိညာဏတပ်ကြီးကတရားကြီးကဥယျံထဲမှာနာဂမိနတ်သားရင်းနဲ့ယောမေပန်းနဲ့ဆက်လာတော့စိတ်ကူးခုပေါ်လာတယ်လို့တရားကျော်မှတ်ထားရမယ်။ဒါကကိုယ်တော်ကြီးကပုပ္ပယံကြောင့်သရင်သုံးဒါဝိညာဏမှာရှိတဲ့တရားရတယ်အပြောဆိုသေးကြတာနာမိနကားရဲ့အုံနဲ့အေယဝံစင်းကြီးရှိပြီးဒီကရာဥယျာဉ်နဲ့ထွက်ပြီးဒီကရာတော့ဥယျာဉ်ဘဝရောက်ရင်ပဲစိတ်ကူးလေးတစ်မျိုးပေါ်လာတယ်မှန်ပါပါဘာကံကြရတဲ့ကပါတဲ့အလင်းအောင်လေးဖြစ်တဲ့စိတ်ကလေးတစ်ခုပေါ်လာတယ်မှန်ပါပါကံကြီးရင်မှန်သူပြောနေရင်ပြောမှာပါမယ်လို့ပြောမှာစိတ်ကူးလေးနိဗ္ဗာန်ရောက်ခြင်းနဲ့စိတ်ကူးလေးကချက်ထိုးပေါ်လာတယ်လို့မှတ်ထားပါဘုရား။အဲဒီနိဗ္ဗာန်ရောက်တဲ့ရောက်ခြင်းနဲ့စိတ်ချက်ထိုးလေးကဘာပါလိမ့်မလို့မေးတဲ့အခါကျတော့အမှန်မှသူရှိပြီးဥယျာဉ်ဘဝဆက်လာရင်တဏှာအမြန်ကုန်တဲ့နည်းဟာဘယ်နည်းပါလိမ့်မလို့ဆိုတဲ့စိတ်ကူးလေးပေါ်တယ်။တဏှာကိုအမြန်ကုန်စေတဲ့နည်းဟာဘယ်နည်းပါလိမ့်မလဲလို့စိတ်ကူးလို့ပေါ်လာမှန်ပါဗျာ။ဒါသူသိတာမဟုတ်ဘူးလေကျေကတဏှာကိုအမြန်ကုန်စေတဲ့နည်းကဘယ်နည်းများရှိပါလိမ့်မလို့ဆိုရဲတွေးလုံးမင်းပေါ်မှန်ပါဗျာ။ဒါတော့ဘုန်းကြီးဓမ္မကိုမှတ်ထားကြရကြတော့ဖြင့်ဩတဏှာကုန်ရင်နိဗ္ဗာန်ရောက်တာမှန်ပါဗျာ။တဏှာကုန်ရင်နိဗ္ဗာန်ရောက်တယ်လို့ဘုန်းကြီးဓမ္မကြီးကမှတ်ထားပါမှန်ပါဗျာ။အဲ့တော့နိဗ္ဗာန်ကိုလည်းဘုန်းကြီးကဒီမြန်ရှင်းနေပါလေနိဗ္ဗာန်ဆိုတဲ့ဥစ္စာဒီမာရင်တို့သမောင်တို့မှတ်ဆရာကဩခန္ဓာဝန်ခံရတဲ့ဒုက္ခလည်းမရှိဘူးဒီမွေသုတ်သင်နေရတဲ့ဒုက္ခမရှိဘူးဒီမွေသုတ်သင်ရတဲ့ဒုက္ခမရှိတဲ့တွေ့ရှာမှုကိုဒုက္ခလည်းမရှိဘူးမရှိဘူးလို့မှတ်ထားပါနော်မြတ်ဝါရောင်းရဲ့အောင်းရတဲ့ဒုက္ခမရှိပါဘူးခန္ဓာငါးပါးကိုသာကျိုးဆံပြီးယောဂထူတဲ့ဒုက္ခတွေမရှိပါဘူးမရှိဘူးတဲ့ပြိတ္တလူငွားကြီးဖြစ်ပြီးသူ့အာကိုရတော့မလိုလိုငါအာကိုရတော့မလိုလိုဒီဝေနာမှာအဆောင်မြောက်ကိုဆိုတဲ့စိတ်ပမှန်ခြင်းကိုယ်ဤပမှန်ဉာဏ်မကနိုင်မကြွနိုင်တဲ့ပမှန်တဲ့ဗျာဒိဒုက္ခတွေရောမရှိပါဘူးဒီကနေ့ဝိညာဉ်ကဒုက္ခနည်းမှာမချုပ်နိုင်လို့ကိုယ်မိတ်တွေဒီမိတ်တွေခြင်းလာပြီးမြင့်ကြီးငယ်ကြရတဲ့ဒုက္ခကိုသိပါဘူး။ဒီကနေ့မှဒကာဓမ္မတို့ဖြည့်ဖြည့်စဉ်းစားပါနော်။မှန်ပါဘူး။ဒီကနေ့ကိုဘုံနဲ့ဝိညာဉ်ချုပ်သွားတယ်လို့မောင်းနေတဲ့နဲ့ကိုယ်လုံးထားတဲ့ကုသိုလ်ကိုပြုထားတဲ့ကုသိုလ်တွေဘဝရမဲ့လမ်းကြီးကြီးကိုမြင်တဲ့ကိုယ်တည်းဖြစ်မြင်ရတဲ့အမှတ်သားကဥမာရင်ရှိသေးတယ်မသေးခင်ကမြင်ရမသေးခင်ကမြင်ရတဲ့အမှတ်သားတွေရှိကြည့်ကြတာတည်းဆိုတဲ့ကူကအင်းကူကသာယသမီးစီပွားရေးနဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်တွေဥပဒနာလို့မလုပ်ခဲနဲ့သစ္စာမမြင်မဲနဲ့နေတဲ့ပုဂ္ဂိုလ်တွေကြတော့ခွင့်နဲ့ကြည့်သေးရလားချင်းမယုံကြည်သေးကမြင်ဝိညာဉ်ကမချုပ်သေးမှန်ပါပါအသက်မသေးသေးဘူးပေါ့မှန်ပါပါအဲ့ဒီမှာတခါတည်းဥမာရေဥတ္တမောင်တို့ခေါင်းပေါ်မှာမြေကြီးငယ်ကြတယ်မှန်ပါပါဥပဆွေးတို့နော်မှန်ပါပါခေါင်းပေါ်မှာမြေကြီးငယ်ကြတယ်ဆောရှင်းလို့ကြပါလိမ့်မလို့လို့ခင်ဗျားတို့ဥဒ္ဓဘုရို့လဲလို့ချင်းသူသားမယ်လားသူတယောက်ချင်းမြင်ပြီးကငါအနေပါခဲ့လို့အဲအရောက်တော့မာရတော့မှာပဲဒီကိုယူနေပေါ်ချင်းမြေကြဒီချိန်မှာဝိညာဉ်မချုပ်ဘူး
ဂရမရဒီချိန်မှာပါတယ်ဂေဇေခုံးနေတယ်ဗျဟင်ခုံးမှာပေါ်ဆိုရလောကီဥမာတွေတကယ်လုံးနဲ့ဖြင့်ရှားယုံရှိတယ်နဲ့ဖြစ်လို့လဲစိတ်ကောင်းစိတ်ညက်တဲ့ရှိပါလေမဟာမရသေးလို့ဒီတော့ဘောင်းတော့မလို့ရသေးတာပါဟုတ်နေတာပေါ့ဗျာဘုန်းကြီးမှတ်တမ်းနဲ့ဒီဘုတ်ဒီဝါဆိုရောက်လာတော့ဒီညံနေမသေးခင်ကမြင်ရမသေးခင်မြင်ရတော့နေကြီးငယ်ကြီးကြာပြီးဒီကလာဩနာဆိုတဲ့သတ္တမရဆိုဆွေကျော်မျိုးချက်နေခံရတာနဲ့သူတို့တွေလုံးမနေရတယ်ကိုယ်ရေးပါမှမပါလို့အခုမြင်ရတဲ့ငါသွားရမယ်လမ်းကပြန်လမ်းဆိုလမ်းကြံပဲလေးပါပါလားအရေးကောင်းတဲ့ပုဂ္ဂိုလ်ငြိမ်းမိပြီမြန်ဘယ်ကံကောင်းမှာကိုယ့်နဲ့ကြည့်တွေကလားဆွဲတဲ့ပုံနဲ့မြန်တောင်ကြီးတွေချောင်းကြီးတွေကြားကြီးတွေမြန်ဥမာရနေဥသာမောင်တို့ကိုပါဆွေးတော့ဒီချိန်ကျမှပြင်းပြင်းထန်ထန်ရသေးရဲ့အခုရတယ်လို့အောင်းမင်းအခုငါတို့ဒီမှာခေရင်ဆရာသမားရှင်မှာလာဒီရှိကတော့အော်ဟိုအချိန်မှာကိုကျိုးငယ်ကိုဆဲတောင်းပေါ်နေရွှဲကြပြီးဒီကရဘာလည်းမတတ်နိုင်သမီးလည်းမတတ်နိုင်ဘဲနဲ့ကိုသွားမယ်လားကြီးကိုမြင်ပြီးဝန်းနေတဲ့ကိစ္စကြီးမှန်ပါပါဗျာသိကြဆရာဘောင်းကျောင်းပါပါဗျာအဲ့ဒါခင်ဗျားတို့ပျော်တော့ကျင်းရမယ်ဆိုတဲ့အဓိပ္ပာယ်ကိုဒီကရကျွေးရှင်းမှာရှင်းပါဗျာပျော်တော့ကျင်းရမယ်အဲ့ဒီကိစ္စကလည်းဒကာဓမ္မလည်းသူစမ်းနေလို့ပြောပါတယ်။နောက်တရားအကြောင်းနဲ့ဟောမှာပါပဲ။ဒါပါလို့ကြာတော့ဦးဆရာကြီးရတဲ့ဉာဏ်ရပြီဒီတရားဘာပြောတာလဲဆိုလို့ရှိရင်နဲ့။ဩဆရာဓမ္မတော်ဆိုတာဒကာဓမ္မလေးအနာဂတ်ကံပြီးမြင်တဲ့အတွက်တတိယမြင့်တဲ့ဟေးဒီလိုမနေနဲ့ဟေးဝိပဿနာဉာဏ်ဉာဏ်အားထုတ်မင်းအဲ့ဒီကိစ္စကဥပဒနာကအာမထုတ်လို့ရှိရင်မင်းဒီကိစ္စမင်းတွေ့ရတယ်မဲ့မှန်ပါပါဘုရားဒီငိတ်ကြတဲ့ကိစ္စသေကံကြီးဘုမမပြောနိုင်မဲနဲ့ကိုတယောက်ကဝင်နေပြီးမြေကြဒီတက္ကနာမှာဥမာတော်ဝိညာဉ်ချုပ်သွားတယ်မှန်ပါပါဘုရားမနဲ့တာဘူးမှန်ပါပါဘုရားဒီတပည့်ကြီးတွေကပါကယ်လို့ရမှန်ပါပါဘုရားအမှန်တန်ကိုဆိုးနေပြီဆိုတဲ့အဓိပ္ပာယ်မရောက်ဘူးမှန်ပါပါဘုရားဒါကလူတိုင်းတွေ့ရတယ်အလုံးလုံးထားတဲ့ပုဂ္ဂိုလ်ဟန်တော်ယူတော်နတ်တော်အကုန်တွေ့ရတဲ့ကိစ္စပါဘုရားအဲ့ဒီတော့ခင်ဗျားတို့ကခုဆရာဘုန်းကြီးကဒီလိုလိုရင်ဒီကိစ္စမတွေ့ရပါဘူးမြဲရင်းငင်ကြတဲ့ကိစ္စမတွေ့ရပါဘူးပြုံးပြီးကြတာကဓမ္မတွေသိရပါလိမ့်မယ်ဘုရားဒီခုပြောတဲ့ခွင့်ပြောတဲ့ကလည်းပြုံးပြီးကြတာသိရပြုံးပြီးကြတာသိရတာကတခြားရောက်ဘူးတဲ့ကဓမ္မဒီအလုံးသဘောတွေကမဉ္ဇဏ်တွေကဝိနည်းရောဝိကာလနေတော့နိဗ္ဗာန်ကြီးကိုမြင်ရတော့ဘုသူတိသွားရလမ်းကြီးတွေကအဲ့ဒီကောင်မှတရှင်ကူပြီးသွားရမယ်သူတိကနိုင်ရတယ်လားဆိုင်ပြီးကျူးနေတာမြင်ရတော့ရောတော့ဘုနာရတဲ့သူတိကလည်းနိဗ္ဗာန်ကူရမှာပဲဆိုဒီကရသူသွားမယ်ခေကလမ်းဒီလူပြင်နေရတဲ့လမ်းကြီးတဲ့ရှင်းနေပြီကလည်းချမ်းသာတွေကမြင်နေရတာတကယ်ကြည့်ပြုံးပြင်းနေမှန်ပါဘုရားရှင်းရမှန်ပါဘုရားဒါကဘုန်းကြီးတို့ကဓမ္မတွေနေရင်ဆရာဘုန်းကြီးကဘယ်နဲ့ကြကတော့ကြိုးစားပြီးနေရင်ပြောနေပါလေနော်တနေ့တစ်ချိန်တစ်ချိန်တိုင်းနဲ့ပြောတွေ့ရင်းနဲ့ဆုံးမအော်ပြုံးပြင်းနေခြင်းလို့ဟေမှန်ပါဘုရားရှင်းပါဘုရားဘယ်လိုသိသိကြလဲဘာဖြစ်လို့တော့မဲတဲ့အခါကျတော့မှမလေးရမှလမ်းကလည်းမဟုတ်တော့တကယ်ကျသေးကြမှာမှန်ပါဘုရားအဲ့ဒီဒီကနေ့မှဒီဒီကဓမ္မတွေခွန်ကြီးတို့ကလည်းအချင်းမပြီးလို့ကိုယ်ခိုင်းမှတော့တို့ကဘာမှမလုပ်ခဲ့လို့မက္ကံလမ်းတော်ကြီးကမတွေ့ရှာကြတယ်ဒီကနေ့မှမဲရွဲ့ဒီဒီကလာကိုကျိုးနေဖို့အကျော်တွေကဆွဲမြင်ရတဲ့နမိတ်တွေကလာတဲ့ကိုတယောက်ချင်းမြင်နေရတာဘုရင်မာလည်းပြောလို့မဖြစ်ကြောက်ကြရလားဇာတိကားတွေတမ်းပြီးမြင်ရဘုနဲ့ကြည့်တယ်လားဆွဲရမြင်ရမယင်းကြီးတွေဟုံးတော့နေရမြင်ရဒီလိုမြင်ရတော့ဩတို့နေခဲ့ပြီဟင်ယခုအချိန်ပြန်လုံးလုံးအဆိုးတွေပေါ်ပါတော့လားဆိုပြီးကာလတကယ်ကျင်းနေကြမြဲရင်ကြဒီကာလမာရယုတ်တမ္မမုပ္ပါဆွေတို့ဝိညာဉ်ချုပ်မှန်ပါပါချုပ်ဒီ
င်းနဲ့ရဇနီရတဲ့နေရာရောက်ပါဘုရားကဲကဲချင်းချင်းရှိသေးတယ်ရှိပါဘုရားသဘောပါကြပါဘုရားဒါဖြင့်ဉာဏ်တွေ့ရမှာလားတွေ့ရမှာလားသိကိစ္စဆိုတာမေးတော့ဘာကြောင့်ရှိရလဲတွေ့ရမှာပဲမရှိရဘူးလေတွေ့ရဘုရားတို့တော့အဲ့ဒီအချိန်ကြမှာပြင်ပေးပြင်ပေးလို့လည်းမရဘူးဘုရားအခုဘုန်းကြီးပြင်ပေးနေတဲ့မက္ကံလို့ဝန်တဲ့ရောက်လို့ရှင်အဲ့ဒါမက္ကံလမ်းမတော်လို့မှတ်လိုက်ကြပါဒီလမ်းမှာနေကြောက်သွားတာလည်းမဟုတ်မသေးမြဲနေတဲ့တခါမှမတွေ့ဘူးတဲ့ချမ်းသာရှိတဲ့နေရာကိုချမ်းသာဆုံးရှိတဲ့နေရာတခါလဲမြင်နေနေရာရောက်ရောက်သဘောကျပါဘုရားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီဥစ္စာဘုရားကိုယ်32ကြိမ်တိုင်တိုင်ဆုံးမှာမင်းမပေါ်မင်းမပေါ်ဒီကံကြီးမှာမြေကြီးငယ်မကြခြင်းနဲ့မြေကြီးငယ်မကြခြင်းနဲ့ဆိုတဲ့ဥစ္စာ32ကြိမ်တိုင်တိုင်ဒီကံကြီးကဆုံးမှာမှန်ပါဗျာဓမ္မတို့ဒီဥစ္စာရင်းမကြည့်ဘူးလားကြည့်ကြည့်ပါဗျာဒါကဘုရားလည်းခွင့်ရတဲ့ဓမ္မတွေမဂ္ဂင်လို့ကိုလုပ်ပြီးပြင်မိသားရှင်မိသားရှင်းနေကြပါလိမ့်ရှိတဲ့ပုဂ္ဂိုလ်ကြတော့ပြုံးပြီးကြလားအဲမြေဥရဲ့သွန့်ပြီးကြတာရွှေဥရတယ်စိတ်ထဲမှာပြုံးတဘောကြရပါဘူးအဲ့တော့ဘောလို့ဖြင့်မဲ့ရွယ်ရွယ်ပြီးဖြစ်ဖြစ်လူဘုံနဲ့မှလည်းရှင်းမပွဲရပါဘူးသံဃာမှာလည်းကိုယုံနေခြင်းပါပြုံးနေတဲ့လူဘုံလည်းပါလဲတင်းနေတယ်ရရကဏ္ဍနဲ့ဒုက္ခကသိငင်းနေပြီးသွားရမက္ကင်ပဲကြံမဲ့ရှိတယ်ဆိုပြီးမက္ကင်လို့ဖြင့်အယောကြည့်ကြည်ချောက်ချောက်ဆိုပြီးကလာဒကာတော်မကြီးကျိုးကြပါဆိုတာတရားတရားနဲ့အကြောင်းမပြောခင်ဒကာကျိုးတိုက်တွန်းပါဘာလဲသမန္တဥပသေးတို့ကိုရေးနော်မှန်ပါပါခင်ဗျားတို့ကိုရှိတဲ့အလုတ်ကင်ဒီကြောင့်ဝယ်ပြီးရွှေရင်းတွေတိုက်ပြီးတိုင်းတကယ်ကျွေးအလကားနော်ယောဂတခုသက်သာသင်္မယောဂတားနိုင်တဲ့သဘောမပါဘူးပါပါရဲ့ပါပါရဲ့ကနာရမြောက်လို့သာကျွတ်မြောက်နေကြတာပါပါရဲ့ဘယောဂဝင်နေလို့သာမြောက်ပြီးဒီကရတို့တော်သေးရဲ့နေသာဆိုင်သာရှိသေးရဲ့ဆိုပြီးပြောနေတာပါပါရဲ့အာဟုရိယတက်ကမဲခင်ပဲရှိပါပါရဲ့ရှင်းပါပါအဘူရာချက်ကမက္ကံဆိုတာကတော့ဓမ္မကြီးဘုရားပြေးလိုက်တော့အလွယ်လေးပါမရအရယူပါဆိုတာကျင်းလက်လေတောင်းပါမရအရယူကြစမ်းပါဆိုတာတိုက်လေလေခင်ဗျားတို့တောင်းပါမှာဓမ္မရလို့ကျင်းပြန်မဲ့ရပြီးသေးသေးကာလအသေးဆုံးနဲ့ရောက်ရအနေဆုံးဖြင့်ခင်ဗျားတို့ကျုံရတော့ဒီမဲ့ရန်လို့ပြာပြီးတဲ့ပုဂ္ဂိုလ်များကြတာတော့ဝင်အသေးကောင်းမှန်ပါပါရောက်ရန်အနေကောင်းမှန်ပါပါအနေကောင်းဆိုတာနိဗ္ဗာန်ရောက်ရောက်မှန်ပါပါအဲ့ဒါကြောင့်ဒီဓမ္မတွေလုံးနာဝရိယမလျှော့မှန်ပါပါဒီလိုလမ်းနှလမ်းမှာပြနိုင်တဲ့ခက်ကလည်းဘာသာရှိတုံးမှမှန်ပါပါဘာသာရှိပြန်တော့လေပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်နဲ့ကျုံမှမှန်ပါပါလမ်းပေးတဲ့ပုဂ္ဂိုလ်နဲ့ကျုံမှမှန်ပါပါလမ်းပေးတဲ့ပုဂ္ဂိုလ်ရှိနေပြန်တော့ခင်ဗျားတို့နဲ့ဆုံးမှမှန်ပါပါမဆုံးရင်လည်းကားမှန်ပါပါအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဩတော်တော်သေးရဲ့အသေးကမတော်သေးမှန်ပါပါရှုရတဲ့နိုင်ညာလေးရရထားပြီမှန်ပါပါဒါလေးကအောက်ွေးရမှာပဲဆိုတော့ရှင်မတ္တနဲ့မြင့်သိချရတော့ဆိုတာအလုတ်ကပြောလိမ့်မှန်ပါဗျာရှင်မတ္တနဲ့မြင့်သိချရတော့ဆိုတာဘုန်းကြီးပြောတာနဲပါလိမ့်မယ်အလုတ်ကသက်သက်ခံပါဘူးခင်ဗျားတို့ကိုယ်တိုင်ဒုက္ခဆုတ်တာမြင်ရတယ်မှန်ပါဗျာအော်ဒီဒုက္ခကသိနေကိုငိမ့်နေပို့တော့ဖြင့်ကျုပ်ပြန်သိမှာလည်းမကြောက်ပါဘူးမှန်ပါပါဘူးရဲ့ရခန္ဓာမှာလည်းကျွတ်တော့ဒီလမ်းဆုံးပါလေခရီးတယ်မဟုတ်တော့ပါဘူးမှန်ပါဘုရားကိုယ်တိုင်ကြွားနေတာဟောဘုံဒီဘုံကအေးတယ်လို့မှန်ပါပါဘုရား။ဒီလမ်းတွေလည်းရုပ်သိမ်းပါပြီဆိုပြီးကကရှင်တော်ကလည်းကတရားအထုတ်တွေကသိနေတယ်မှန်ပါပါဘုရား။အဲ့ဒါကြောင့်အကျိုးတရားတော့မဟုတ်ဘူးလက်ငင်းတရားဖြင့်နေတော့မှန်တယ်ဥသမန္တဥပသွေးတို့။ဩဝါဒတရားရင်ချိန်ချာမဟိမှန်ပါပါဘုရား။ကိုကြီးကိုကြီးမဟိမှန်ပါပါဘုရား။
ဆိုရဲတာဒီနေ့စိတ်ကြောက်ဖြစ်ပါမပြောင်းရင်မဖြစ်ပါဘူးနော်မပြောင်းရင်မဖြစ်လို့လေးလေးနက်နက်ပဲဥမာရင်ပြောင်းတယ်ပါပါဒီလိုမှမပြောင်းလို့ရှင်လက်ခင်ဗျားတို့ကအာဟုဇရာသမဉ္ဇလေးအာဟုမှာဆိုပါအာဟုဇရာသမဉ္ဇဆိုတာခင်ဗျားတို့ပင်ငယ်ရင်းသင်္ဘောဖြစ်တဲ့အခါကျတော့မပြောလို့မရဘူးရတယ်ထားပါဘာ။အော်အလွန်ခံလာခေါင်းနဲ့ပဲကျွန်တော်ပြတယ်မပြောလို့ရတယ်မပြောလို့မဟုတ်ဘူး။ဥပစီကြီးကလာနေကြတယ်သူညာဆိုလေဥပဒေဥပ္ပမောင်ကိုသိချရပါ။သိချပါဘူး။မပြောတော့ခေါင်းရဲ့ရှိတော့ပုံရည်ပြီးတော့လူပါညံ့။အဲ့ဒါမျိုးပါလေအာဟုစစ်မဟုတ်ဘူး။ပေါ်ရတကဘောတော်ကြီးအခုတွေ့ပြန်တယ်လူရောမြေပင်လေတဲ့ဟိုလေဒီလေနဲ့ရောက်နေလို့ကိုနဲ့ဘောသင်းမဖြစ်လို့တွေ့ပြန်လဲသူရောတန်လေဒီဒီဝဲနေတယ်တွေ့လို့ရှင်ဥမာရင်အစင်းရေးသွားတယ်မှန်ပါဗျာအင်းဒါနဲ့အာဟုလို့ဖြစ်သေးပါဖြစ်ပါဗျာတကယ်မက်ပြန်ဖောင်ကြီးဘယ်လိုင်းဘယ်လေဘယ်ရင်နဲ့မှဘယ်လေနဲ့မှမပြတ်နိုင်တဲ့မက်ပြန်ဖောင်ကြီးရထားလို့ရှင်တရားဓမ္မကိုသိချာပါဘုရား။ဒါကြောင့်မက္ကံဝန်တဲ့ရောက်ပါလေ။မက္ကံဝန်တဲ့ရောက်ကြပါလေ။မက္ကံဝန်တဲ့ရောက်ပြီရှင်မြေမုတ်ချအားဟုတ်ပါရဲ့ကွာသူဘုရားကနာထကကိုးဝေရချာကြကွာဆိုတော့ဆံများမက္ကံပေးချပေး။ဘုရား။ဒါကြောင့်သဘောကျ။ပြပါဘုရား။ဒါရင်ဘာအားဟုတ်ကြ။မက္ကံပေးပါဘုရား။အားရဓမ္မရမိပသမဉ္ဇရာလူသာပိတိကာလဘုရားဟောတော်မူကြရောဘုရားတဲ့အလို့ရောခင်ဗျားတို့မိတ်ကပေါင်းကြီးတဲ့ကိုယ်ပိုင်ရပါလေဆိုပြီးကာလအခုတော့ပြန်သင်္ဘောပြည့်တုံးဘယ်ဆွဲရမှမသိတုံးဖြစ်ဒါကြောင့်ဒါနာပေါင်းလေးကလည်းမပြောဘူးတော့ဘုမာရင်သိအာမကိုရောသီလပေါင်းလေးကလည်းဝါးပေါင်းအောင်ဖြစ်နေတော့တရားအာမကိုရောရဲ့ငင်းငယ်တာကံပြီးတော့ကြပြင်းနေသွားပြန်အဲ့တော့ဘုရားကလည်းမက္ကံပေါင်းကြီးတစ်ခုသာလဲဘယ်လမ်းဘယ်လေဘယ်ကြီးရဲ့ဘယ်ဝဲနဲ့မှကျုံများတယ်ဘုရားကတုံညင်းလို့ချင်းပြက်ချင်းစီးခြင်းမရှိတဲ့မက္ကံယထာမက္ကံပေါင်းကြီးကိုဖြစ်ဖြစ်ရှိလို့ချင်းရပါတယ်ဘုရားနောက်မက္ကံမြန်သွားဖြစ်တဲ့အဆုံးမက္ကံမြန်လဲကိုယ်ဝင်ရပါဘုရားအဲ့ဒီပေါင်းကြီးကလည်းခင်ဗျားတို့ဂန္ဓာပြည့်တယ်မမှတ်ပါနဲ့ခင်ဗျားတို့သီလထောက်တည်တယ်လို့မှတ်ပါယောက်ျားလို့ရှင်ယောက်ျားကပိုင်တဲ့မက္ကံဖောင်းမိမလို့လို့ရှင်မိမနတ်ဖောင်းမင်းသိခဲ့လို့မခေါ်ပါဘူးမခေါ်ဘူးကတရားရှင်ပါအဲ့ဒါကြောင့်ခွန်ကြီးကဆုံးကယောက်ျားလို့တဲ့ပုဂ္ဂိုလ်ကဟောမင်းတို့ကဘုရားတိတ်ကံမင်းတို့ကမင်းတို့အထုတို့လားပြန်အမြပေးအဲ့ဒါကဓမ္မကုသိုလ်သီလကုသိုလ်ရတော့မက်စစ်ဖောင်ကြီးကုလိုမျိုးကဥမာရမရပါဘူး။ကိုယ်လုံးကကိုရ။မယုံလို့ရှင်ခမည်းတော်ဗရင်ရွေးကြည့်လိုက်။ခမည်းတော်တရားတော်တော့အဆုံးကိုရွေးကြည့်လိုက်။သစ္စတံဝေရိတ္တောဝိမြူဟိ။ရေသန်းတကပြောပါ။ခန္ဓာရ။ရတယ်မခင်ဗျားတို့ကဒါပါဆိုးနေတာတော့ဆိုပြီးခင်ဗျားတို့တရားဖြစ်ဟောတာသာလုပ်နေတယ်မှန်ပါဗျာဒါကတရားဖြစ်ဟောမှန်ပါဗျာတရားဖြစ်ဟောတဲ့ဘက်ကတုံးနေဟုတ်ပါဘူးသင်ပြတဲ့ဘက်ကဒါပါတဲ့ပစ္စတံအပီးသည်ဝေဝိညူဟိမဂ်ရင်အထုတ်တဲ့ပုဂ္ဂိုလ်သားရင်ဝေရိတ္တကိုရအပီးသည်ရမှန်ပါဗျာကိုလို့ကိုရမှန်ပါဗျာဘာဝိသရင်သမီးရမှန်ပါမေခင်မခင်လို့လို့ရေအတိတိရလေတကအမျှပေးလို့တဲဆောင်ကိုတယောက်ကကူးတက်ပြီးလိုက်မယ်ဆိုတော့မရဘူးလို့သာဆရာမလားတိတိသစ္စာဝေရိတ္တကိုဝိညူရိဒိဗေတရားဓမ္မတွေပါဠိလိုပါဝိညူရိမဂ္ဂံလို့ကိုအားထုတ်တဲ့ပုဂ္ဂိုလ်တို့ဒီသာသစ္စာအတိတိမဂ္ဂံဟောင်းခြင်းဝိညာဉ်ပညာရှိဥပဒနာလို့လုပ်တဲ့ပုဂ္ဂိုလ်ဒီသာရင်ဝိညာဉ်ဆိုရက်ကဥပဒနာလို့လုပ်တဲ့ပညာရှိမှာမှန်ပါဘူးသစ္စာအသေးသေးယောက်ျားလို့ယောက်ျားတယောက်ခဲရမှန်ပါဘူးမိန်းမလို့အသေးသေးကရနိုင်ရတယ်တဲ့တယောက်ကအကုန်ဆွဲပြီး
ဒီဘောပေါ်လိုက်ခဲ့တော့လို့မအိုရမသိရမနာရမကွဲရမကွဲရမစိုးရင်ရလို့လိုက်ခဲ့ရောက်ကြားကမကံဖောင်ရလို့မင်းမနဲ့ပေါ်သာသမီဆွမျိုးညာတကားတွေကိုဥမာတယ်လို့သတ်မှတ်တော့မကောနိုင်ဘူး။ဒါကြီးတော့ကြည့်ပါဘုရားဟောတာသစ္စတံဝိရိယပေါ်ဝိညာဉ်ဝိညာဉ်ရှိသစ္စတာအသေးအသေးဆိုတော့ကဲသူများပါလေအသေးအသေးတယောက်စီပဲလေလုံးတဲ့တယောက်ပဲရမယ်ကွာကြံရဲ့ဘုရားကဲခင်ဗျားတို့ကဒါနတရားတို့သီလတရားတို့မင်းငါလုတ်ခါရရောက်အမျှယူတော့ဆိုတော့တဝဲရဒီလိုမောင်းနေမှန်ပါဘူးမက်ကင်လုတ်ပါဒီလိုမဟုတ်ဘူးမှန်ပါဘူးတဲကွာချောက်ပါမှန်ပါဘူးကဲကြွရကြပုဂ္ဂမညာအမျှတိုက်တွန်းလေကြည့်ဟေပါဠိကဘုရားဟောတာကဒီလိုရှိမှန်ပါဘူးဒီသံဃာ့ရေးကြဖို့ဝိညာဉ်ပြီဝိညာဉ်ဒီမက်ကင်လုတ်ကိုအာရုံတော့ပုဂ္ဂိုလ်တွေပိစတံကိုယ့်အတွက်ကိုယ့်အတွက်ဟုတ်လားမှန်ပါလဘတိရနိုင်ပြီမှန်ပါဘူးကဲကိုယ့်ဘက်ကကိုရမှန်ပါဗျာ။ဉာဏ်နဲ့ရမှန်ပါဗျာ။ရင်းမိကြ။ရင်းမိပါဗျာ။အဲ့တော့သာလင်ခမွန်းရဲ့လို့ခင်ဗျားတို့ဖြည့်ကြခင်ဗျားဉာဏ်ကြရတော့ဆိုလို့ရှိရင်ဖြင်းနဲ့လုတ်ပါကိုလို့ကိုလို့ပါလို့တိုက်တွန်းမှန်ပါဗျာ။ကြောက်ကြလို့တဲ့ပုဂ္ဂိုလ်ကလည်းမိမကိုလို့ကိုလို့ပါမဲ့ခင်လုတ်ပါဟေးအမျှပေးလို့မရဘူးတဲ့မှန်ပါဗျာ။ဥမာတော့ပါတော့မဲ့ခင်ပါဗျာ။ကိုလို့ပါပါကိုယ်တော်ရံဒီတာကိုမိမသက်သက်ဗန်ဒီပါလေလေစုပေါင်းလို့မရဘူး။မရပါဘူး။ကိုယ်တော်ရံဒီတာကိုမိမသက်သက်ဗန်ဒီပါလေ။မရပါဘူးလားဘုရား။မှန်ပါဘူး။ဒါကြောင့်အသီးအသီးကရတယ်လေ။ဒါဖြင့်လည်းဓမ္မကိုလုံးမကိုရတာဆိုတာသိကြတာ။သိကြပါဘူး။အဲ့ဒါကိုယ်ကိုသနာကိုလုံးပါ။မှန်ပါဘူး။ဘုရားဘာမှတိုက်တောင်းရမလို့ပါဘူး။မှန်ပါဘူး။ကိုယ်ကိုကိုတကယ်လေဝဲရဲမှာမရဲရဲမှာမှလွတ်ချင်တော့ဒီကန်းချင်ကန်းဓာရီနဲ့ကြက်ချင်ပါလို့ကိုကိုကိုသနာတဲ့အတွက်ကလုတ်တော့ဘုန်းကြီးကြီးညိုလို့မလုပ်နဲ့သနာပါဘုရားရှင်းမလားရှင်းပါဘုရားဘယ်လိုသိခါရှိရကိုကိုကိုသနာတဲ့လုတ်ပါတော့သနာပါဘုရားရှင်းတဲ့ချိန်လေးဝမ်းမှဒါလေးအထုမဲ့ထိုင်ပြီးအထုမသွားရင်အထုမလို့သိကူးတော့ဒီတော့မလုတ်ဖြစ်တဲ့သဘောလေးပါလားခိစ္ဆာတွေအများဆုံးတော့ဗျာโอ้วินไม่โกโกตนาได้แต่งั้นไม่ป่าวโกโกซ้อมมาอ่ะนะครับโกโกตนาได้แต่งั้นไม่ป่าวอ๋อแม้โกโกมามาตนาได้ปกปู่ก็แม้น่ะตุนญาญอันตรายเกินไปเวชินบ่แม้นโลกก็ฉ่อล่ะละกาตุนญาญเนี่ยก็โหดอ่ะดิโกโกมามาตนาได้ปกปู่ก็ตุนญาญเนี่ยก็โหดเองเค้าเรียกอมัยยะนะโลกก็สุยะရင်ရည်လားအဲ့လောက်ပြောလို့ဖြစ်ခြင်းဩဒီပါဠိတော်ကြီးရလို့ရှိဘုရားဟောဘုရားရှင်သူဒီတိုင်းပြောသွားတဲ့ကိုလုံးမကိုရတဲ့ပစ္စဒံဝိရိတဘောဝိညာဉ်ဆိုတာခင်ဗျားတို့လူရင်းရတာရပါဘူးမရရဘူးရတယ်ရှင်းပြီရှင်းပါဘူးကိုမိုက်ခင်လုံးမကိုမိုက်ရမှန်ပါဘူးဒီလိုလားလို့ငတ်မိုက်ခင်ဖော်တော်လိုက်ခဲ့လို့ဆိုလို့သိကြလားသိပါဘူးအများရဲ့လောကကြီးတဲ့ကဘယ်လိုဖြစ်နေကြုံလို့မေးတဲ့အခါကျတော့ငါတို့ကမကောင်းနဲ့ဦးမင်းတို့ကွာမင်းတို့ကွာလို့ရတယ်လေတို့ရတယ်ကအကျူဘူဘောကွာအဲ့ဒါကလည်းကုသိုလ်ဒီလားကုသိုလ်ရတယ်မက်ခင်ကြတာမရမက်ခင်ကြတာမရဒီပါဠိတော်ရွတ်လိုက်ပါတကယ်ကျေပါတယ်ဘုရားကအပြီးကြီးကိုလုံးမှာကိုဝိညာဉ်ကြီးပညာနဲ့ရှိမှာပညာရှိမှလည်းအသေးသေးကိုလုတ်တဲ့မဲ့ကကိုရတယ်ပဲသာမန်များမပေးဘူးရိမ့်နေလားအဲသစ္စာဝိဇ္ဇာကိုဝိညာဉ်ကြီးသိတဲ့ဖြင့်မိမကလည်းတရားလို့နေတာကိုတဝက်ဆိုင်တယ်လို့မယူလိုက်ပါနဲ့ဒါနအမွေသီလအမွေလို့မဟုတ်ပါဘူးမဲ့ကအမွေကမရနိုင်ဘူးလေသဘောပါကြတယ်အဲမှလည်းကျွန်တော်လုပ်ကြတယ်ဘောလို့ကိုယ်ကမြင်အောင်လုပ်ရမှာပါဘုရားဓမ္မဆိုင်ကမဲ့တွေရုပ်သိမ်းပြုံးတွေဖြစ်လို့ကြောက်မှာလေမဲ့တွေရုပ်သိမ်းပြုံးတွေဖြစ်ကြောက်မှာလေမဲ့ဆိုလို့ကလောကကြီးမှာလူတော်တို့ဒီကရလူကုန်တယ်မှာတင်းနေကြတယ်နေနိုင်냐တော့လေဒီကနီးမှာမဲ့ပြီးမြေကြတော့အရှက်ကွဲလိုက်တဲ့ဖြစ်ချင်းမပြောနဲ့
ကြောက်ရအောင်ပါဘုရားအရှင်ဘုရားအကြည့်တွေကဘုရားဘယ်ပန္နရာပဲကြားတယ်လူလေးကလည်းနဲ့ပဲတဲ့မှာတန်ရူလေးတော့ဒီတန်ရဲ့တန်တွေကစသည်ကလည်းတန်ပြားကြီးရဲ့ဘုရားအိတ်ကြီးကလည်းပဲလို့ရင်နဲ့တလိဆန်ခုတ်တယ်ခုတ်ပြီးရွေချနေတဲ့သွေးတွေကမိတွေထားတော့ပြီးကိုယ်ပြန်လောင်နေတဲ့ကိစ္စအပေကိစ္စမှန်ပါဗျာဒါရီကြတော့ကိုယ်မှကျွန်းကြတယ်မတူတော့မူဆိုရဲကြဥမာဥသမောင်တို့ကသိတော့သိကြတော့သိကြပါဘူးဗျာဉာဏ်ကွားမှကြည်ရပါသိပြန်ပါဘူးဗျာကိုယ်ကိုယ်လည်းကြည့်ရမယ်သူခံရပါခံရပါဘူးဗျာအဲ့ဒါမိုက်ခင်ကတော့ကဲနေနော်မိုက်ခင်ကတော့သိချင်ကဲနေပါလေမှန်ပါဗျာဒါကြေကျင်းတာပြင်းတာပါဘုရားအဲဒီလိုခင်ဗျားတို့အကျိုးကြောင့်ဒီဒီကာလဒီလိုမလို့ဖြစ်တဲ့အဲမှာထဲပါတော့ဆိုတာဘုန်းကြီးတိုက်တန်းတော့မလို့ဘူးကိုယ်ကိုယ်ကနာရင်ကြောက်ပါဘုရားဘယ်လိုမှားလဲကိုယ်ကိုယ်ကနာရင်ဆင်းလို့ကြပါဘုရားဘိဆံလည်းမပုံပါဘူးဘုရားဉာဏ်ထုတ်ရပါဘုရားဉာဏ်နဲ့လည်းဒီခန္ဓာလက်ကြည့်ခြင်းခန္ဓာကပြောတာဉာဏ်ကကောင်းမြင်လိုက်ပါခန္ဓာကပြောတာခန္ဓာကမိစ္ဆာပြောနေဩအိစ္ဆာဆိုဉာဏ်ကကောင်းမြင်တယ်ခန္ဓာကဒုက္ခပြောနေဒုက္ခပြောနေဉာဏ်ကဩကဒုက္ခလို့ပြောတယ်ဆိုရင်ဉာဏ်ကလိုက်တယ်အဲ့ဒါဝိပဿနာအလုပ်မှတ်ပါဒီမှာလည်းကျင့်တော့ကျင့်တော့မပြောတဲ့ခန္ဓာရဲ့လို့ရှိရဲ့မရှိပါဘူးမပြောတဲ့ခန္ဓာရဲ့လို့မရှိတာဘုန်းကြီးရှင်းပြမှန်ပါဘူးမပြောတဲ့ခန္ဓာရဲ့မရှိပါဘူးခန္ဓာကဘာလို့ဆိုလို့ရှိရင်ဖြင့်ဝေဒနာခန္ဓာဆိုရင်ဝေဒနာကအဲဒုက္ခဝေဒနာတွေကဖြစ်ပြီးပြည့်ပြီးဆိုတာခန္ဓာကပြောတယ်ဒုက္ခဝေဒနာတွေကဖြစ်ပြီးပြည့်ပြီးဆိုတာရောဥပ္ပဒါဝေဒနာဖြစ်ပြီးပြည့်ပြီးဆိုတာခန္ဓာကပြောတာဉာဏ်ကကောင်းငိမ့်ပါခန္ဓာရပြောတာဉာဏ်ကခေါင်းငိမ့်ပြီးလိုက်လိုက်တယ်ဆိုလို့ရှိရင်ဘုန်းကြီးတရားမရဒီကားလို့သင်ဖြင့်ခန္ဓာကအပြောသမားဉာဏ်ကခေါင်းငိမ့်သမားဆိုတော့ဒီဉာဏ်ဒီအလုံးမှတ်ဘယ်လိုက်တယ်ဒီဘယ်ကြီးမှမမြုပ်နိုင်တဲ့မဲ့ခဲ့ဆိုတာဒီဉာဏ်ဆိုတာသိကြကြသိကြပါဘူးဘယ်လိုက်တယ်ဒီဘယ်ကြီးမှမပြည့်စုံနိုင်ဘူးဆိုတဲ့ဥစ္စာလောကရံနေဒီကောင်ဟဲတိုက်တိုက်မပြည့်စုံဘူးဆိုတာဒီမဲ့ခင်ကိုဆိုတာမှန်ပါဗျာ။ကောင်းကျင့်နဲ့ဉာဏ်ဒီမဲ့ခင်ပါပဲမှန်ပါဗျာ။ကောင်းကျင့်နဲ့ဉာဏ်ဒီမဲ့ခင်ပါပဲ။တကယ်ကြည့်ရှင်းတ်ပါလားရှင်းတ်ပါဗျာ။ကဲမာရုသမောင်းနားရည်ရှင်းတ်ပါဗျာ။ဒါဖြင့်ကိုယ်ကိုယ်ကနာရပါလို့ပါမယ်။မဲ့ခင်ကတော့မဲ့ခင်ကတော့တခြားမှရှိကြလားခန္ဓာရပြောတာဉာဏ်နဲ့ကောင်းကျင့်တာမဲ့ခင်ပဲလို့မှတ်လာတယ်မှန်ပါဗျာ။အနာရပြောတာကိုဉာဏ်ကကောင်းနေရင်ဒါမဲ့ခင်ဖြစ်တာမှန်ပါဘူး။ဟောဒါဖြင့်မဲ့မဲ့ဖို့ရပါလို့ဆူတောင်းလို့ဝန်းထဲရောက်လာတာလား။ခန္ဓာကပြောတာဉာဏ်ကောင်းနေလေ။အဲ့ဒီဉာဏ်ကမဲ့ခင်ဖြစ်တာလားမေးရင်မင်းဖြစ်တာ။ဉာဏ်ကမဲ့ခင်ဖြစ်တာ။ရှင်းမလား။ဘုရားမဲ့ခင်ဖြစ်။မှန်ပါဘူး။အဲ့ဒါကြောင့်ဒဂရမညာဟမဲ့ခင်တို့မှတ်လိုက်တမ်းပါညာပါအဲ့တော့ကိုယ်ပိုင်ကပြောလို့ကိုယ်ကောင်းမြင့်လို့ကိုယ်မဲ့ခင်ရတာဒဂရမတို့ကိုယ်မဲ့ခင်ပုံကြီးကကိုယ်ဝန်းထဲမှာဖြစ်တာကိုယ်တောင်းမိဝန်းထဲမှာဖြစ်ကဲမဖြစ်ပါဘူးခမမတွေဝန်းထဲမှာဖြစ်ပါဘူးအသီးသီးကရသစ္စာဝိဇ္ဇာကိုဝိညာဉ်ကြီးဝိညာဉ်ကြီးဘာလဲကညာနဲ့ခေါင်းနဲ့ပုဂ္ဂိုလ်တို့ဒီတာရင်ပြစ္ဆကံပြီးပြီးဝိရိယကိုရပြီ။ညာခေါင်းနဲ့ပုဂ္ဂိုလ်ရတာကွာဘယ်လိုပြောလို့ရတာမဟုတ်ဘူး။တရားကများကိုကိုရတာလည်းဘုမခေါင်းနဲ့ရင်သူမရဘူး။ရပါဘူး။ဟုတ်လား။ဒါကြောင့်ခင်ဗျားတို့ပုဂ္ဂိုလ်သနာရမှာလို့ရမယ်။မဟုတ်လို့လို့ရမယ်ဆိုတော့ဆိုတာဖြင့်ထိတ်ကံကိုဆွဲကြလို့တကယ်ကျွတ်မှတ်ရတယ်ရင်းမြတ်ရင်းမြတ်ရက်ကဘုရားပြောနေတာတော့မလို့မေးလို့ရှင်းရင်တဏှာသင်္ခေယသဘောပြောမလို့တဏှာသင်္ခေယသစ္စာယတဏှာသင်္ခေယကုန်တယ်တဏှာကုန်တာကိုပြောမလို့မဲ့ရတဲ့ပုဂ္ဂိုလ်ကတဏှာကုန်တာမဲ့ရတဲ့ပုဂ္ဂိုလ်အဲ့ဒါကြောင့်ကြံမင်းကြီးဒီ
ဥယျာဉ်တော်ဆွေရမတ်တယ်လေဆင်းအယဝန်ရှင်ကြီးသိပြီကာလအပြောပါရဲ့လို့ဘောင်းပေါင်းများစွာသိမ်းပေါင်းများစွာနတ်သားတွေနဲ့နတ်သမီးတွေနဲ့အပြောပါထွက်လာတော့ပဲတဏှာအမြန်ဆုံးပုံနဲ့ဤဝါမဲ့ပင်ဆောင်ကိုယ်ဝင်ရတဲ့ဤဟာဖြင့်ဘယ်ဤပါလိမ့်မလဲလို့သူစိတ်ကပေါ်လာပေါ်လာရင်ပေါ်လာခြင်းဟောဒီဥယျာဉ်ထဲမှာနာသရမိတွေနဲ့ပြောလဲပြောလိုက်ပြီးရမှုကြခုံရလို့ရှင်ဒီအကြံနဲ့ဒီအခုတဏှာဉာဏ်ကုန်နေပြီဘယ်နည်းပါလိမ့်မလို့ဆိုတော့ကိုယ်ရုံကြီးပြတ်သွားကြီးရဲ့မှန်ပါပါဘုရားချုပ်ကြီးကတော့ဗျာကြီးဆင်းမောက်ကရှင်းပေတကလားလူပြေပါပုဗ္ဗာယံကြောင့်ဘုရားရှင်ကုန်နေတော့ဥမာရရောက်မှန်ပါပါဝိရဒခန့်လာရောက်မှန်ပါပါဗျာပြန်ဆန်းလာတော့ရိမ့်နေတယ်။အဲ့ဒီမှာဘုရားရှင်ကိုယ်နဲ့သူကိုဝင်ချက်မှန်ပါပါ။ရှင်ဘုရားတရားနဲ့ပုဂ္ဂိုလ်ခေါ်ဆုံးပါဗျာ။မှန်ပါပါဗျာ။ကိစ္စဝဏ္ဏသောကံဒီတဏှာခံကြီးရောက်တော့ဟောဒီဘယ်ခဲ့လို့များအထုရတယ်ရှင်းဖြင့်တဏှာဉာဏ်ကုန်တဲ့မဲ့ကံပေါင်းကြီးကိုယ်ပိုင်ရောက်ပါမလဲ။မှန်ပါပါဗျာ။ဒါမေးတာ။မှန်ပါပါဗျာ။ကျင်ရည်ဥစ္စာတွေပြီးတော့ဥင့်ထဲမှာပြောမလို့ပန်းမလို့ခမဆင်းနဲ့ပြင်ပြီးထားခဲ့ပြီးတော့ဥင့်ဘောပါမှာတရိယာနဲ့ထွက်လာတာပြန်နံဟောပါလားမှန်ပါပါအမြန်ဆုံးကုန်နေနေပြီးရလို့ရှိတယ်မှန်ပါပါမဲ့ရင်ပေါင်းကိုယ်ခိုင်ရရင်လည်းပြောတာပါပဲမှန်ပါပါအဲ့ရင်ဘုရားခင်ဘုရမေကြီးကဘာလဲယံကင်ကြီးဝေရိကဝေနာမင်းတို့ခန္ဓာကိုယ်တော့မှာဗျာခင်ကြတာဗျာမင်းကြီးပြောရတဲ့တရားဟောတယ်လို့မှတ်ပါမှန်ပါပါမက္ခန္ဓာကိုယ်ထဲမှာဝေဒနာဘုံမရှိသည်မှန်ပါပါတရားတရားဟောပြီတရားဓမ္မတော့မှန်ပါပါတရားခန္ဓာကဝေဒနာဘယ်မှာရှိမှန်ပါပါဘောကြခင်ဗျားတို့ခန္ဓာလဲခင်ဗျားတို့ခန္ဓာလဲတကယ်ကျော်3ပါးရှိမှန်ပါပါတကယ်ဒီဝန်ပါတယ်ဆိုတဲ့စိတ်ကလေးကပေါ့မှန်ပါပါအဲ့တော့ဒုက္ခဝေဒနာပဲမှန်ပါဗျာတကယ်ဒီသူစိတ်ပြက်တယ်ဆိုတာဟုတ်ပါဘူးဗျာသူကနေရတာတွေကလည်းဝတ်ပါဝင်နေကင်းပါရဲ့ဆိုတော့မှန်ပါဗျာအဲ့ဝတ်ပါလာလဲဝန်ပါတဲ့စိတ်ကိုချစ်လို့ဩနောက်ကနေပြီးကာလရှိသေးတာနေတကဟောတဲ့အချိန်ရှိသေးတာတော့ကြည့်မှန်ပါဗျာမရှိဘူးလို့သိရင်မကင်ရဘူးမှန်ပါဗျာဝန်နေတဲ့စိတ်ကိုပြန်ကြည့်တခြင်းနဲ့နေနေဒီဝန်ရတဲ့ခေရရှိသေးလားမရှိသေးလားပြန်ကြည့်မရှိမှန်းသိတော့ရှင်မဲ့ရပြီအောင်ပါတပည့်ရဝတ်တော်ဝန်ရတဲ့ခေရပေါ်ပေါ်နေတယ်ဝေဒနာလေးပေါ်နေတယ်စိတ်နဲ့ဝေဒနာအတူတူပဲဒါလည်းပေါ်လာတယ်ရှိသေးလားပြန်ကြည့်ဤလိုက်တော့ဘာတွေ့မှာမရှိတာတွေ့တော့မရှိတာဒီတကယ်မှအနိစ္စာတော့ဟုတ်လားသိတာလေမရှိပါဘူးဒါကဲအလုံးတရားဓမ္မရဲ့သဘောလုံးနဲ့တွေ့ကြတာဒီနေ့အလိုလိုပေါ်တယ်လားမရှိတာသိလို့ပေါ်တယ်မရှိတာသိလို့ပေါ်တယ်ဘုရားကဘုရားတွေကဘုရားခမောင်းမတွေကမရှိတာမသိတာသူတို့မှတ်မရဘူးယောက်ျားတွေကဘုရင်ပြောတဲ့အတိုင်းဥပဒနာရှုလိုက်လို့မရှိတာသိလိုက်တယ်မရှိတာအဲ့ဒီမှတ်ကကဲမင်းမြယူတော့ဆိုလို့ရပါဘူးမရပါဘူးခေရမယ်ကိုယ်ပရိစ္ဆသမုပ္ပါကိုဖြတ်တာဥမာရင်ကိုယ်ဝန်ထဲမှာရှိတဲ့ပရိစ္ဆသမုပ္ပါကိုကိုယ်ဖြတ်တာကိုယ်နဲ့ကဖြတ်တာသဘောကျကိုယ်ဒီမှာသာနာတော်မိသနာမှာဒီမှတ်ကကြွားပြီးဖြတ်တယ်ရပါဘူးဒါကြောင့်ဥညာပေးလို့မရဘူးဆိုတော့ဝန်ထဲကပါဠိဟာတကယ်ကျွေးရင်းပြီဘာလဲပြန်ရလိုက်တာဝိညာဉ်ဟိဝိညာဉ်ဟိဥပဒနာအားထုတ်တဲ့ပုဂ္ဂိုလ်ဒီသာဒီသာလဲသုတ္တံအတိတိကိုပိုင်ဟောအတိတိကိုပိုင်ရတယ်ပါပါဘုရားသစ္စာအတိတိဝိရိဒ္ဓတော့ရာဟီပါပါဘုရားအော်ကိုအားထုတ်မှကိုရတယ်ပါပါဘုရားဓမ္မအရေပါတဲ့ပါပါဘုရားဘေးကတာဝန်နဲ့နေလို့ပါပါဘုရားဓမ္မရဥပ္ပါဒ်ကသတ္တတာရမှန်ပါဘုရားဥပ္ပါဒ်ကလည်းအရိပါဒံဘာလို့လဲမရဘူးမရပါဘူးဒီနေ့ကလားဘုရားတော်ကတကောတော့သာရိပုတ္တရနေတော့ရတယ်လို့ခင်းနေတယ်ခင်းပါဘူးရပါတယ်ခင်ဗျားတို့ခင်းနေတော့ဌာနမြဘိုးတို့သာရိပုတ္တရကရပါဘုရားသောက်ကြည့်ကြတယ်အများအများဆိုရပါဘုရား
ဒီမဲ့ညာကတော့သူဝင်တဲ့သူဖြစ်တာဖြစ်နေတော့ကြောင့်သူပြိဿသမုပ္ပါဒသူဖြတ်တာသူများပြိဿသမုပ္ပါဥမာရင်ဖြတ်ပေးရတာဒါဖြင့်ဒီမဲ့ဒီကားလဲဆင်ဖြင့်ကိုကိုယ်ကံနာဖြစ်ကိုကိုပြိဿသမုပ္ပါကိုဖြတ်တဲ့မဲ့ဖြစ်နေတော့ကြောင့်ကိုယ်သာရတယ်ကိုယ်သာဒုက္ခဆက်ကိုဖြတ်ပေးတော့ကြောင့်ကိုယ်သာလည်းနိဗ္ဗာန်ရတယ်သူများရင်းမိကြအဲ့ဒါခင်ဗျားတို့ဆံရဆံရကိုလည်းရှင်းမှုတွေဖြောက်ပြီးကာလရှင်းမှုဖြောက်မဲ့ဆရာကတော့ဗန္ဒနာနေပြီးကာလအဆောင်ယူတာရှိသေးတယ်မရှိဘူးလားရှိပါဘူးအဲ့ဒါကဒါနတွေသီလတွေရတယ်တကယ်မဉ္ဉံဘုံဉ္ဉံပြုံးပြီးသိရမယ်နိဗ္ဗာန်မြင်တဲ့ဉာဏ်ကတော့ပါရိသန်းတော့မရဘူးပြည့်လို့မှတ်ပါဘူးရင်းမိဘူးလားပါရိသန်းကမရပါဘူးဝိပဿနာလောက်ကတော့ဗာဒိသမမနဲ့တခြားစီလို့တခြားကျောကသေချာမှတ်ပါတဘောပါကြအဲ့ဒီရဲ့ခင်ဗျာမကြီးကဝါတဲ့တခြားအမြန်မင်းတွေမဲ့ခင်ပေါင်ကြီးရကျင်တယ်ဆိုလို့ချင်းဖြင့်ဝေဒနာ၃ပါးရှိတယ်ကွာအဲ့ဒီ၃ပါးကမင်းကလည်းငါပေးတဲ့မဲ့ခင်နဲ့ဒါရီအပြည့်မြင်တဲ့ဉာဏ်လေးသွန်းလိုက်တာဒါရီပါလေပြင့်မြင့်ပါဘုရား။အဲဝေဒနာပြည့်မြင့်တဲ့ဉာဏ်လေးကိုမင်းတွန်းလိုက်ကံပါကွာ။ဝေဒနာပြည့်မြင့်တဲ့ဉာဏ်လေးတွန်းလိုက်တော့ဝေဒနာဖြစ်เสียတဏ္ဍာမလာတော့။သဘောကျ။ဝေဒနာဖြစ်เสียတဏ္ဍာလာလေ။အပြည့်မြင့်တဲ့မက်ကဝင်ချက်တာ။သဘောပါ။အပြည့်မြင့်တဲ့မက်ကဝေဒနာ။ထုံးကြံရခြင်းဝေဒနာဖြစ်เสียအဲ့ဒါကခင်ဗျားတို့ယုတ်တာကဘုရားကနာမလုပ်တဲ့ပုဂ္ဂိုလ်ကိုဟောတဲ့ပါဠိတော်လို့မှတ်လိုက်ဘုရားဟောတာဘုရားကနာမယ့်ရမလုပ်တဲ့ပုဂ္ဂိုလ်ဟောတဲ့ပါဠိမယ့်ရမလုပ်တဲ့ဟောတဲ့ပါဠိတော်ကခင်ဗျားတို့ကမယ့်ဘူးကဲဘုရားသင်ပေးပါမယ်တဲ့ဒုက္ခဝေဒနာလေးရောဘာလို့ကိုယ်ထဲမှာချမ်းသာတာလေးပေါ့အဲ့ဒီချမ်းသာတာလေးကိုခင်ဗျားတို့ကရှိသေးတာမရှိသေးတာကြည့်ဆိုဖြစ်ပြီးပြတ်သွားပြီလို့မသိဘူးလားသိပါဘူးဒါဖြင့်ဖြစ်ပြက်ကဝေဒနာသိပါပါဘုရားသိရမယ်သဘောကျအဲဖြစ်ပြက်ကအနိစ္စသိရတယ်သိပါပါဘုရားဖြစ်ပြက်ကအနိစ္စသိပါပါဘုရားဖြစ်ပြက်ကအနိစ္စသိပါပါဘုရားခင်ဗျားတို့အမြင်ပြသိပါပါဒဂရမအမြင်ပြလိုက်တဲ့အခါကျတော့ဝေမနာကမဲ့လိုက်မှန်ပါပါဘုရားဥမာရံပါလိုက်မှန်ပါပါဘုရားဗလမန္တဥပသေးတဲ့ကြီးစန်းဒီပါဠိတော်ဝေဒနာနောက်ကပါလိုက်မှန်ပါပါဝေဒနာကလည်းဖြစ်ဖြစ်ဖြစ်ပါမှန်ပါပါဖြစ်တဲ့ဉာဏ်ကမြင်လိုက်တော့ဉာဏ်မဲ့ဖြစ်ပါမှန်ပါပါအဲ့တော့ခင်ဗျားတို့ရတဲ့ပါဠိတော်ကဝေဒနာဖြစ်เสียတဏ္ဍာမှန်ပါပါသဘောကျဒီကဝေဒနာကိုမဟုတ်တော့ဘူးဖြစ်တဲ့ဆိုရဲအနိစ္စဖြစ်တာဖြစ်ပြဆိုရဲအနိစ္စဖြစ်ပြဆိုရဲအနိစ္စဒါဖြင့်ဝေဒနာဖြစ်เสียဒီတော့အနိစ္စဖြစ်เสียပညာအနိစ္စကတော့ပညာလိုက်ဝေဒနာဖြစ်เสียကတော့ပျောက်သွားပျောက်တယ်ဆိုတော့ဒီဥစ္စာကဘယ်လိုကိုပျောက်တာတော့ဆိုတော့ဒီခန္ဓာကြီးဝေဒနာပေါ်တိုင်းပေါ်တိုင်းဖြစ်တဲ့ရှိတဲ့ပုဂ္ဂိုလ်မှာကတဏှာပျောက်ကြည့်ရသေးတဲ့ပုဂ္ဂိုလ်ကသနာပြောက်မဲ့ရပါကြည့်ပါကြည့်ပါရဲ့အာရမသနာပြောက်ပြီဒါဖြင့်တရားကမေးအရှင်ပြသနာကိုအမြန်ကုန်စေနိုင်တဲ့တရားကြီးတော့ဟောတာဆိုတော့မဲဝေဒနာရှုတရားဓမ္မကဘယ်လိုပြောလဲဝေဒနာရှုလို့သူခံတယ်တရားဓမ္မကမြင်ရဝေဒနာရှိတော့ဝေဒနာကဝေဒနာမြင်ရလားတဲ့ဖြစ်ပြီးကြက်တာမြင်ရဖြစ်ပြီးကြက်ပါဘာဒါလဲဖြစ်ပြက်ကဖြစ်ပြက်ကဖြစ်ပြက်ရှိတာကမဲ့ဆိုတော့ဥမာရင်ကသင်္သာဝေဒနာပြည့်စရာလို့ကအတန်ဆက်စရာမပါဘူးပါလေသူကဝေဒနာကိုဟုတ်တယ်သူကဖြစ်ပြက်အနိစ္စဒီဘက်ကဖြစ်ပြက်ဒီဘက်ကဖြစ်ပြက်ဒါဖြင့်ခင်ဗျားတို့ရတဲ့ပါဠိတော်ကမရှိတဲ့ပုဂ္ဂိုလ်ဆိုတာမှန်ပါဗျာခင်ဗျားတို့ရတဲ့ပါဠိတော်ကမရှိတဲ့ပုဂ္ဂိုလ်ရုပ်ဆန်းရုပ်ဆန်းတကယ်ကြခင်ဗျားရတဲ့ပါဠိတော်ဝိညာဉ်ပါဗျာအဲ့ဒါဘ
ဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးကဲရှင်းတ်တော်ဥမာရင်ကရှင်းတ်တော်ရှင်းတ်တော်သံဃာလို့လဲရှင်းတ်ဝေနာပြည့်စရာအဲ့ဒါဘယ်ပုဂ္ဂိုလ်ဆိုမရှိတဲ့ပုဂ္ဂိုလ်မရှိတဲ့ပုဂ္ဂိုလ်ဆိုရှိတဲ့ပုဂ္ဂိုလ်ကြတော့ဒီကနောက်တဲ့ရှိတဲ့စိတ်လာနေတဲ့ဝေနာတွေကလည်းဆိုရင်ဝေနာတော့ဝေနာပဲရှိတဲ့ခါကျတော့မရှိတာပဲတွေ့တပည့်ကြမရှိတာပဲတွေ့တော့ဟိုခင်ဗျားတို့ရထားတဲ့ပါဠိတော်ပြည့်ပြီဒီကကခင်ဗျားတို့နိဗ္ဗာန်ရောက်ပြီဆိုတော့ပါဠိတော်လာဖြတ်နိဗ္ဗာန်ရောက်ပြီဆိုတော့ပါဠိတော်ပေါ်လာပေါ်လာဝေဒနာနိယောဒတဏှာနိယောဒဟောတခါတော့ဖြတ်တရားဝေဒနာချုပ်ပြီးတော့လာချုပ်တော့ဖြစ်ဖြစ်ဖြစ်တာဟုတ်ဝေဒနာနိယောဒဟောတဏှာနိယောဒဆိုတော့တဏှာချုပ်အောင်လုပ်နေတယ်လည်းမဲ့အဲ့ဒါကြောင့်မို့လို့ဝေဒနာချုပ်တာကိုမက်ကမြန်လိုက်လို့တဏှာနိယောဒမှလည်းမဲ့ဝေဒနာနေရာမှာလည်းနိရောဓဖြင့်ဝေဒနာချုပ်သွားတယ်ဝေဒနာရဲ့ဖြစ်မှုပြတ်မှုအဲဝေဒနာရဲ့ချုပ်တက်သွားတာမြင်လိုက်တဲ့တွေ့ဝေဒနာနိရောဓဒါကဓမ္မတဏှာနိရောဓနိဗ္ဗာန်နာမယ်တဏှာချုပ်ရင်ပါတော့နိဗ္ဗာန်ပါဒါကြောင့်ခင်ဗျားတို့တဘွားတဲ့တဘွားတဏှာပါရင်အဲ့ဒါလေးခေါင်းပါပြီဒီကလာနိဗ္ဗာန်မဟုတ်ကြီးရက်တူတူနဲ့ရပြရည်ဖះဆိုလို့မရပါဘူးရှုရင်သူ့အားချုပ်ရှုရင်သူ့အားချုပ်ဥမာရင်ပါလေရှုရင်သူ့တောင်းလို့မချုပ်ရှုလိုက်ရင်တော့ရှုလိုက်တော့ဒါလေးကဖြစ်တဲ့ဖြစ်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 ကဝေဒနာချုပ်တော့ဖြစ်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 ကအနိစ္စဖြစ်သွားဒါနဲ့အနိစ္စဆိုတာမရှိတာဖြစ်ဒါဖြင့်ဒီဝေဒနာတွေဝေဒနာလားဒီဝေဒနာဝေနာနိယောဒသနာနိယောဒသိမဲ့ခေါ်သနာနိယောဒဆိုမဲ့ပေါ်တာကွာဆိုတော့ဒီမဲ့မရှိတဲ့ပုဂ္ဂိုလ်ဘိုင်းလားရှိတဲ့ပုဂ္ဂိုလ်ဘိုင်းလားရှိတဲ့ပုဂ္ဂိုလ်အမြတ်ပေးတတ်တာကကဲသိကြကြသိကြအမြတ်ပေးလို့မရပါဘူးခင်ဗျားတို့ကခင်ဗျားတို့လောကကျော်လို့ပေးတောင်းသူကမလိုက်ဘူးလိုက်ပါမလားလိုက်ပါဘူးဆိုတာဖြင့်တရားကျေသိကြပြီသိကြပါဘုရားခဲတော့ဖြင့်ဒကာမင်းကြီးကဥယျာဏ်တော်ဥယျာဉ်ထွေရမှတ်ကြတယ်တဏှာမြန်ထုတ်တဲ့တရားတတိတော်တဏှာပါလို့ပုဗ္ဗာရဲ့အကြောင်းလူပြည့်စင်ပြီးပုဗ္ဗာရဲ့အကြောင်းမှကြောက်တော့ဝေဒနာကောင်းကလည်းယူกว่าဘုရားဘုရားဟောပါဘုရားအဲ့ဒါတဏှာမြန်ထုတ်တဲ့ဤပဲกว่าဆိုတော့ဒီမှာရင်ကျင်းနတ်လားကျင်းနတ်ပါဘုရားဘုရားဆောက်လို့ဘုရားကဟောရတဲ့အိဗေမှားလေတရားဓမ္မတို့တန်လျာမရှိပါနဲ့တော့ဒီနေ့ဒါရတဲ့ပုဂ္ဂိုလ်တွေဒီကားလို့ဆိုခြင်းဩတရားကဆောက်လို့မဲ့ခင်မြင်ရတဲ့ဤပြောစမ်းပါဗျာဝါဒနာမြန်ထုတ်တဲ့ဤပြောစမ်းပါဗျာဆိုတော့ဆရာကဘုပုံစံနဲ့ပြောလိုက်တော့ဝေဒနာဖြစ်တဲ့ပြည်တိုင်းကြည့်လိုက်တော့ဉာဏ်နဲ့ကြည့်လိုက်တော့နောက်ခုကလည်းပြိုင်မဖြစ်ကောင်းလို့ချုပ်တာလည်းမြင်ရမှာပါချုပ်တယ်ဘယ်လိုချုပ်ကြလဲဒါဖြင့်ပါဠိထဲဝေနာနိယောဒဝေနာချုပ်တာမြင်ရတယ်ဝေနာနိယောဒသနာနိယောဒဆိုတော့ဒါပဲမဲ့ဖြစ်သိကြလားဟောဒါဖြင့်ဝေနာချုပ်တာမြင်မဲ့ရတာဘယ်နဲ့တော့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေခန္ဓာကဘာခန္ဓာပါလိမ့်မယ်ဘယ်တော့ဝေဒနာနဲ့ကင်းလဲအင်းချမ်းသာတဲ့ကာလချမ်းသာတဲ့ဝေဒနာနဲ့သင်ရတဲ့ကဝေဒနာနဲ့ရတာနောက်ကထုတ်တာမြင်နဲ့မတ်မလိုက်ဘူးလေအဲ့ဒါနောက်ကဒနာလာဖို့ရအခြေအခွင့်ပေးပြီဒါပဲဒနာနိယောဒနာနိယောတဲ့မတ်ကောလေရင်းနေပြလားမရံသေးပြောတဲ့တရားသေပြောတဲ့တရားဆိုတော့ချင်းမြောက်ပြောတယ်လို့မယူလိုက်ပါနဲ့ဒီတရားဓမ္မတွေဒီတိုင်းလို့လို့ချင်းဖြင့်အခုလို့အခုရအခုလို့ရအခုရအခုရတော့ဒေသကဩသူများရသလားလုတ်တယ်လို့ပဲရသလားဟုတ်လားသဘောကျရပါတယ်တဲ့ပါဠိတော့ရုပ်ပါဦးဟုတ်ပြည်ရံဝိဒဝိညာဉ်လာကြိုက်ပြည်ရံ
တိတိဝိရိကဘောလုတ်တဲ့ဥစ္စာဒီမဲ့ရတယ်ရှင်းရှင်းပါအတိတိရတယ်ဘုရားကဓမ္မလို့လဲဘုရားကဓမ္မကမဲ့ရတယ်အဒီဘက်ကတရားကသူ့လို့သူ့လို့နေဟုတ်ပါအိမ်မှာဘာရသမီးစီဝိုင်းတဲ့ဘယ်စီကိုနေတော့မရဘူးဒီမဲ့မရတယ်ဘူးတဲ့ရိမ့်နေမလားဒါဖြင့်အမှန်တည်းသစ္စာံဝိဋ္ဌဘောဝိညူဟိဆိုတဲ့အဓိပ္ပာယ်လေးရတယ်ယနေ့ကိုယ်လုံးပါကိုရတာရှင်းပါပြည့်စုံပါဘုရားသူများအမျှပေးလို့လဲမရဘူးဆိုတာလည်းရှင်းသွားတယ်အဲဒီနေရာကြပြပါဘုရားအိမ်မှာရှိကြတယ်ခင်ဗျားတို့ခင်ကြီးလေးတို့ဟုတ်လားမှန်ပါမလို့တော့ရပါဘုရားဘယ်နဲ့ရောက်မရဘူးတော့မဲတဲ့အခါကျတော့ရှင်သူမဖြစ်တဲ့ကုံမှမမြင်ပဲသဘောကြကြဒါဖြင့်တရားဓမ္မတို့ဒီဒီမဲ့ရတော့ဘုဖန်းကဒေဂန်ကြီးပါကြတယ်ဒီမဲ့နဲ့လည်းတိတို့ကခန္ဓာရှိပြီးဒီမဲ့ကလေးနဲ့နေလိုက်တဲ့အခါကျတော့အဲနောက်ခံတာရမယ်ဘဝတွေကမြင်ရသေးတယ်ဘာမှမမြင်ရဘဝချုပ်ငြိမ်းတာပဲမြင်နေတယ်နောက်လာမဲ့ဒုက္ခတွေကုန်လာသေးရဲ့လူကဒုက္ခနဲ့ကောင်းဒုက္ခတွေနဲ့ပရိသေဘယ်နဲ့မြင်ရသေးရဲ့မြင်ရပါဘူး။ငြိမ်းငြိမ်းမိလျံနေကောမြင်ရပါဘူး။ဒုက္ခသိမ့်နေဖို့ဆိုတဲ့နိဗ္ဗာန်မမြင်ရဘူး။ပြုံးလို့ဘူးလား။အဲလူရထားတဲ့ပုဂ္ဂိုလ်ပြုံးပြီဖြစ်ပါလား။ရှင်းမလား။ဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကတော့ဖျက်မဲတယ်နဲ့ရဲ့တယ်များများပါ။ဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကမဲတယ်နဲ့ရဲ့တယ်ဒါကပေကနီးမှအလောင်းကြအောင်အချက်ကွဲဘယ်နဲ့ပြောကြလဲ။တကယ်ကျွဲရင်လေလားအချက်။ကွဲရင်ပြောပါဘုရား။ဒါဖြင့်ဒီဟာကိုယ်ခံရအောင်ဖြင့်ဘုရားရဲ့ဓမ္မတွေတဲ့ကိုယ့်ကိုယ်ကိုသနာတော်အားဖြင့်လုပ်ပါ။ဘုရားမကြည်ညိုရင်ကြည်ညိုကိစ္စမရှိပါဘူး။တပည့်ကြကိုယ့်ကိုယ်သနာရင်လုပ်ပါဘုန်းကြီးတို့ဆုံးမပါလေလို့ဘုန်းကြီးတွေညင်းနေတော့ကိုယ်ကကိုယ်ကိုယ်ကိုအော်ကအနေဆုံးနဲ့အသေးဆုံးအရောက်ဆုံးဒါရင်ကိုယ်တည်းရင်းချင်းနေပါလားဆိုကိုယ်ကိုယ်ကနာနဲ့လောက်ပါရိမ့်နေပါလားဒါဖြစ်တဲ့ဒီလောက်တော့မှာဒါနဲ့မလွတ်တဲ့ပုဂ္ဂိုလ်တွေကြတော့ဟုတ်ပါတယ်ဥဒ္ဒမောင်တို့ကဘယ်လိုနဲ့ဆုံးခဲ့ရချက်အယောင်နဲ့ချိန်ကုန်နေဝဲနဲ့ကုန်ချိန်ကုန်နေစီဝါရဲနဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်များကြောသွားရကတိကလည်းကိုယ်အပဲသွားရဟုတ်လားတကယ်လည်းသူကြီးသွားရခဏဟုတ်ကြတယ်ပြည်သူနေချင်းဆင်းရဲဝချင်းဆင်းရဲနာချင်းဆင်းရဲသိချင်းဆင်းရဲတွေ့ရအောင်မတွေ့ရဘူးငယ်အဲ့ဒီပုဂ္ဂိုလ်တွေကြတော့အဲသူတို့လူရဲမပါဘူးပါများလုံနေကြပါလိမ့်မလဲလို့ခင်ဗျားတို့အခုညာဘုန်းကြီးပြေးတာညာမှာလုံးနဲ့တက်ကြည့်လိုက်ပါဘုရားတက်ကြည့်လိုက်တော့ဘယ်လိုပုဂ္ဂိုလ်တွေရုံးလို့သူနဲ့ကြဘုရားဒါကကျွေးရင်းကြီးရင်းကြီးဒီတော့ဟာဥမာရင်အမှန်တန်ရေးသေးလို့ပြောပါဘုရားပုဂ္ဂိုလ်ကိုသနာတဲ့ပုဂ္ဂိုလ်နဲ့မသနာတဲ့ပုဂ္ဂိုလ်ခဲကနေဘာကြ။ကြာပါဘူး။ပုဂ္ဂိုလ်ကိုမနာတဲ့ပုဂ္ဂိုလ်ပဲကထားတဲ့ပုဂ္ဂိုလ်ကများ။ကြာပါဘူး။ရှင်းမလား။ရှင်းပါဘူး။ဒါကြောင့်ဘုရားကဘုရားကိုကောရမင်းကြီးလျှောက်တဲ့တစ်ချက်ကိုခင်ဗျားတို့ကြားထုတ်ပြီးတော့ဆုံးမလုံးကလုံးပြေးလိုက်ပါလေ။ရှင်ဘုရားတဲ့လူများကိုယ့်ကိုယ်ကိုသနာတဲ့သူကရောင်းတာဝယ်ကနေမူသားလေးတွေနဲ့အမျိုးမျိုးဘုံအသင့်အင်းလဲလက်ပတ်ပြီးလင်းကြီးကောက်ကျစ်ပြီးဒီကာလအပြောလေးနဲ့ပုံပြီးသားနေကြတဲ့ပုဂ္ဂိုလ်များကိုယ့်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်ဟုတ်ပါရဲ့လားမှန်ပါဗျာ။ဟာတခါယူတွေ့ရသိမ့်မှန်တာပဲ။မှန်ပါဗျာ။အဲ့ဒါကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်ဟုတ်ဘူးတဲ့။မှန်ပါဗျာ။ကိုယ့်ကိုယ်ဝအောင်တွင်းနေတော့ကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်ဟုတ်ဘူး။မှန်ပါဗျာ။ရောင်ရွယ်ရင်းနဲ့၊မူသားရင်းနဲ့အဲလေဒီကောက်ကြည့်ရင်အမျိုးမျိုးပုံပေါ့ဗျာ။မှန်ပါဗျာ။အဲ့ဒါနဲ့ကြာကြံတွင်းတာကိုယ့်ကိုယ်ကိုသနာတာမဟုတ်ဘူး။လေဒီဥစ္စာကိုယ့်ကိုမသနာတဲ့ပုဂ္ဂိုလ်ကြီးအလုပ်လို့ခရရအဖြေပေးလိုက်ပါဘုရား။ဒီမှာလည်းရင်းပြီ။ဒါပြန်ကိုယ့်ကိုသနာတဲ့ပုဂ္ဂိုလ်ကြီးအလုပ်ကမဲ့တယ်။ကိုယ့်ကိုယ်ကိုမသနာခြင်းနဲ့လုပ်နေတဲ့အလုပ်ကစီးပွားရေး။ရှင်းလား။ရှင်းပါဘုရား။ကိုယ့်ကိုယ်ကိုမသနာတဲ့အလုပ်ကစီးပွားရေး။ဒီမှာလည်းဆိုတော့ကောင်းတယ်ပါ၊ချိုးတယ်လည်းပါ။ကိုယ့်ကိုယ်သနာတဲ့အလုပ်ကမဲ့တယ်။ဒါပြန်
ခမည်းတော်ဟာခမည်းတော်ချိန်ရပြီတော့ခမည်းတော်ကနမနာချိန်ဝင်လေးတော့ပြေးလိုက်နာကိုကိုဝေဒနာရတာဒီနေ့ဗေဒနာကြီးဆုံးမသနာရတာကဗေဒနာကြီးဆုံးနိုင်နေချိန်သဘောကျရတော့မလုပ်ကြည့်တဲ့ချိန်ကြတော့ဘယ်နဲ့ဆိုကြမသနာရတဲ့ချိန်မလုပ်ကြည့်တဲ့ချိန်ကြတော့အချိန်နဲ့ပြောလိုက်တဲ့အခါကျတော့မိုက်ချိန်လိမ့်မချင်းပေါ်လာပါပေါ်လာဒါကြောင့်မိုက်ချိန်ကခင်ဗျားတို့ကိုယ်ပိုင်ကြွက်ကြည့်ခြင်းဖြင့်အမှန်အမှားလို့လိမ့်မချင်းလေးကဒါဖြင့်တလန်းပေါင်းများဖြစ်နေကြဟမ်ဒုက္ခလေတရားဓမ္မတွေရွှေကြက်သားနဲ့ကွန်ပေါ်တယ်နဲ့ထဲ့ချိန်ကြီးလို့ရှင်းဖြင့်ကွန်ပေါ်တယ်ကတော့လေးပါပဲမှန်ပါဗျာတံခိုးကြည့်လို့ရှင်းတော့ရွှေကြက်သားများမှန်ပါဗျာတံခိုးကိုကြည့်ရွှေကြက်သားများအဲ့ဒါဒီမိုက်ကအလုပ်ကိုလို့လို့ရှင်းကွန်ပေါ်တယ်ကပုံရက်ကိုမှန်ပါဗျာတံခိုးကိုပဲကြည့်မှန်ပါဗျာရှင်းမလားရှင်းပါဗျာတံခိုးကမှန်ပါဗျာသူကကြည့်တယ်သူကရွှေကိုဟောကွန်ပေါ်တယ်ကဘာလို့ဆိုတော့မှန်ပါဗျာတော့ကြအဲ့တော့ဟိုခင်ဗျားဒါနဲ့မနေ့ကညကြီးနေ့လည်းအားထုတ်လေထုတ်ပေါ့ဗျာမှန်ပါဗျာတန်မျိုးများတဲ့ဥစ္စာဖြင့်သူပဲဆိုတော့ခင်ဗျားတို့တစ်သက်လုံးမိုက်လာဒီရွှေနဲ့လေကြည့်မှန်ပါဗျာတစ်သက်လုံးမလိမ္မာခဲနဲ့အခုသိတဲ့ချိန်လင်မာတော့မှန်ပါဗျာအခုရက်ကကုန်ရက်ရမ်းမလားဒါရလေဘုဒ္ဓသက်တေသာကနေဟောထောက်ခါးတယ်ဒါကြွယ်သိမ့်များပါလေမှန်ပါဒါတော့ရှင်နေမှာဆိုလို့ဒီနေ့သုံးပါလုံးများပြီတော့နှလုံးနဲ့တရားပါတရားနှလုံးနဲ့ပါရှိတဲ့ပုဂ္ဂိုလ်ကဝေဒနာရောတာသနာနီရောတာဖြစ်တဲ့မက်ပေါ်ပဲတပည့်ရမရှိတဲ့ပုဂ္ဂိုလ်ကဝေဒနာဖြစ်เสียသနာဥပါဒံကံခန္ဓာရံမရမကွာပြီဒါကွာတယ်ကွာရှိတဲ့ပုဂ္ဂိုလ်ကကံတရားပြတ်မရှိတဲ့ဘုရားတဏှာဆက်တယ်ဆိုတာကဲအာရုံရဓမ္မတွေရိပ်နေပါဘုရားတဏှာဆက်တယ်ဆိုတဲ့အဘွားဟာလဲတခါကျေသိဤဆိုတာတဏှာဆက်တယ်ဆိုတာဘာတွေဆက်တာရမေတော့မှာဥဝိနာပဲအပယ်ဝိမပြသေးတာဆိုတာတဏှာဆက်တယ်ဆိုတာဥဝိနာတဏှာပြတ်တယ်ဆိုတာဥဝိနာပဲအပယ်ဝိလွတ်တာဘယ်လောက်ချမ်းသာပေါ်ရဒါကြောင့်ဒီနေ့ဘုရားလို့ဖြစ်ရင်ဘယ်ခီးပေါက်လဲဘုမလို့လို့ဖြစ်ရင်ဘယ်လိုခီးဆက်တယ်ဆိုတာဒီနေ့နှလုံးရှင်းတယ်လောက်တဲ့ပုဂ္ဂိုလ်ကဝေငါညောတာသနာနီရောတော့ဒီမဲ့ဟောမဲ့ဘဝရဘယ်လိုမဲ့မဲ့ရတော့ပြိလိုက်တာတွေကုန်ကုန်ပြိလိုက်တာကုန်တော့ပြိလိုက်တာကုန်တာလဲသနာနီရောတော့နိဗ္ဗာန်သာဩလောက်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရကျင်းနေတော့ဒါမှမဟုတ်တဲ့ပုဂ္ဂိုလ်ကြတော့ဒီဝေဒနာရဲ့တော့ပေါ်မှာနဲ့ဝေဒနာပြည့်စရာဝေဒနာပြည့်စရာတဏှာဆိုတော့မဆက်ဆက်တော့ဒနာပြည့်စရာဘုရားဒနာပြည့်စရာကာမဘုရားပြည့်စရာဟောသွားပြီတဲ့ဇာတိဘောကတော့မှမသိဘူးပြိဋ္ဌိနေရမှာဘောကတော့မှမသိဘူးတဲ့ဘယ်တော့ကြောက်စရာကောင်းဘူးဒါဘယ်ပုဂ္ဂိုလ်မှဆက်သွားတာအလုံးလို့တဲ့ပုဂ္ဂိုလ်မှာချက်ဒါပြန်အလုံးလို့တဲ့ပုဂ္ဂိုလ်ရဲ့လက်တန်းထားဒီမက်ကံသွားလိုက်ဝေနာပေါ်ရင်ပေါ်ရင်ဒါလေးရရှိသေးလားမရှိလားကြည့်လိုက်တဲ့အခါကျတော့မရှိမှမသိဘူးမရှိရာရာနေစာသိရာရာမရှိတာမရှိတာသိရာဒီဘက်ကမရှိတာသိရာဒီနောက်လာလိုက်တဲ့အတွက်ဒီစင်ကြီးကတမ်းလို့တမ်းရအဆက်အဆက်အစပေါ်သေးတယ်မပေါ်တဲ့လေဒီဘက်မှာတဏှာချုပ်ဥပါဒံချုပ်ကံချုပ်ဇာတိဟူလေအကုန်ချုပ်တယ်ဆိုတဲ့ဇာတရားဓမ္မကမက်ကချုပ်စင်တာမှန်ပါဗျာဘောရကဘုရားချုပ်တယ်ဒါလေးတွေတော့ဟာဝေနာတိစီယတဏှာကိုဖြင့်ရပ်ပါတယ်ဝေနာရီရောတာတဏှာရီရောတော့နဲ့ပဲတတိယတို့ကျိုးရပါတော့မယ်ဆိုတော့ကိုယ့်ကိုယ်တနာရင်ဆုံးဖြတ်ချက်ကြားကျင့်လားကျင့်ပါဘယ်နဲ့ကမှဆက်ကြတယ်နိုင်ပြီ